မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ12ရက်မနေ့ကမှတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်မင်းယူပါပထမဦးစွာရခိုင်ရှိမြို့3မြို့အားပြန်လည်တိုက်ခိုက်နေတဲ့အတွက်ပြည်သူတွေဘေးလွတ်ရာသို့ရှောင်ရှားကြဖို့ရခိုင်စစ်ကောင်စီဝါဒဖြန့်စာထုတ်တဲ့သတင်းကိုတင်ပြပေးပါမယ်လေရင်နဲ့ရဲသားများကိုသာပြစ်မှတ်ထားဘုံကျဲတပ်ဖြတ်နေတဲ့စစ်ကောင်စီမှရခိုင်ကကြောက်တော်မြောက်ဦးနဲ့မင်းပြားမြို့နယ်များရှိအာရခတပ်တော် AAR ထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်ပြည်သူတွေအသက်အန္တရာယ်ရှိနေတဲ့အတွက်ဘေးလွတ်ရာကိုရှောင်ရှားကြဖို့စစ်ကောင်စီရဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့ကဝါဒဖြန့်စာဆောင်ကိုဩဂုတ်လ17ရက်မွန်းလွဲပိုင်းမှာထုတ်ပြန်လာပါတယ်ထုတ်ပြန်စာထဲမှာကြောက်တော်မြောက်ဦးမင်းပြားမြို့နယ်အတွင်းရှိပြည်သူများအနေဖြင့်မြို့ရွာအတွင်းရှိ AA အဖွဲ့အားစစ်ကောင်စီကအချိန်နဲ့တပြေးညီပြန်လည်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာအသက်အန္တရာယ်ရှိလာနိုင်သဖြင့်မိမိတို့ဘေးအန္တရာယ်လုံခြုံရေးအတွက်နေအိမ်ရှိတံမိုးကြီးပစ္စည်းများယူဆောင်၍ရှောင်ရှားနေထိုင်ကြရန်လို့ရည်သားထားပါတယ်။ဒါအပြင် AA အဖွဲ့အားလက်ခံနေထိုင်ခွင့်ပြုထားခြင်းထောက်ပံ့ကျွေးမွေးခြင်းနှင့်ရိတ်ခါငွေကြေးစေဝါထောက်ပံ့ပေးထားသူများကိုလည်းတရားဥပဒေနှင့်အညီထိရောက်စွာအေးအေးယူသွားမည်ဖြစ်သဖြင့်လက်ခံထောက်ပံ့ခြင်းမပြုကြရန်နှင့်တိုက်ပွဲကာလအမြန်အဆုံးသတ်စေရေးပူးပေါင်းပါဝင်ကြရန်လို့လည်းဖော်ပြထားပါတယ်။ဒီထုတ်ပြန်စာဟာလက်တွေ့မြေပြင်မှာဖြစ်ပျက်တာနဲ့ကင်းကွာနေပြီးရဲသားတွေကလေရင်နဲ့ပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်ပါတယ်လပီတောင်ပြည်နောင်ချိုနှင့်ဒီဘောမြို့နယ်တွင်တိုက်ပွဲဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်မှလေကြောင်းဖြင့်18ကြိမ်တိုက်ခိုက်တဲ့သတင်းကိုတင်ပြပေးပါမယ်။နောင်ချိုမြို့နယ်တောင်ခန်းနှင့်မမန်းတော်ကျေးရွာတွင်တောင်တပ်မတော် TNL နှင့်စစ်ကောင်စီတပ်တို့အကြားတိုက်ပွဲဆက်လက်ဖြစ်ပွားလျက်ရှိကတောင်ခန်းရွာ၌အမြောက်တပ်902တပ်နှင့်တော်လကောင်းမမန်းတော်ကျေးရွာတွင်တပ်မ69လက်အောက်ခံခမရ302တပ်နှင့်တော်လကောင်းရှေးမြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံခမရ325တပ်နှင့်တော်လကောင်းအလဲပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံခမရ306တပ်ရင်းတို့နှင့်တိုက်ပွဲဖြစ်ပွားခဲ့ကြောင်း TNL ကသတင်းထုတ်ပြန်ပါတယ်။နောင်ချိုမြို့နယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်မှ Jet Fighter ဖြင့်3ကြိမ်နှင့် Y12 ထောက်ပို့လေယာဉ်ဖြင့်3ကြိမ်ဘုံး20လုံးလာရောက်ကျဲချခဲ့ပြီးတီဘောင်းမြို့ခလာရ23တပ်စခန်းနေရာတွင်တိုက်ပွဲဆက်လက်ဖြစ်ပွားလျက်ရှိကာစစ်ကောင်စီတပ်မှ Y12 ထောက်ပို့လေယာဉ်ဖြင့်12ကြိမ်ဘုံး85လုံးကျဲချခဲ့သည့်အပြင် Y12 လေယာဉ်ဖြင့်5ကြိမ်ထောက်ပို့ပစ္စည်းများလာရောက်ကျဲချပေးခဲ့ကြောင်းထုတ်ပြန်ထားပါတယ်။ဆလဘီရထိုးကြီးမြို့တိုက်ပွဲအတွင်းစစ်ကောင်စီတပ်စခန်း၄ခုကိုအပိသက်သိမ်းပိုက်ရရှိစစ်ကောင်စီတပ်သား30ကျော်တေဆုံးတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။မန္တလေးတိုင်းရထိုးကြီးမြို့ဩဂုတ်လ10ရက်နေ့မြင်းညံခရိုင်အထူးစစ်စင်ရေးမြင်းညံ District Special Operation MDSO တိုက်ပွဲအတွင်းစစ်ကောင်စီတပ်စခန်း၄ခုကိုအပိသက်သိမ်းပိုက်ရရှိစစ်ကောင်စီတပ်သား30ကျော်တေဆုံးကြောင်း NBDF ထံမှသိရပါဗါတယ်။တိုက်ပွဲအတွင်းလက်နက်28လက်နှင့်စစ်တုံးမှန်3ဦးအရှင်ဖမ်းဆီးရမိခဲ့ပြီးမြို့ပေါ်ကဌာနဆိုင်ရာရုံးများအလုံးကိုလည်းသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမြင်းညံခရိုင်အမှတ်၄တပ်ရင်းနထိုးကြီး People Defense Force မြင်းညံခရိုင်အမှတ်၈တပ်ရင်းနထိုးကြီးမြို့နယ်ပကဖတရာဦးမြို့နယ်ပကဖမြင်းညံခရိုင်ဒရုန်းတပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။လပီးရေစကြိုမြို့နယ်မှာစစ်ကောင်စီရင်နံကြားပြတ်တိုက်ခိုက်ခံရပြီး25ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။မကွေးတိုင်းရေစကြိုမြို့နယ်တွင်စစ်ကောင်စီကား3စီးပါရင်နံကိုကြားပြတ်တိုက်ခိုက်ခဲ့ရာ25ဦးသေဆုံးခဲ့တယ်လို့ Southern Wires PDF ကထုတ်ပြန်ထားပါတယ်။ဩဂုတ်လ10ရက်တနင်္လာချိန်တွင်ပခုတ်ကူမှရေစကြိုကိုထွက်ခွာလာတဲ့စစ်ကောင်စီရင်နံကို Southern Wires PDF ရဲ့နတ်မိကျောင်းစစ်စင်ရေးစစ်ကြောင်းမှဦးစီးပြီးမဟာမိတ်တပ်များနဲ့ကြားပြတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်25ဦးခန့်သေဆုံးခဲ့ပြီး5ဦးအရှင်ဖမ်းမိခဲ့ကာ G3 တနက်4လက် G3 G300 နဲ့ကာဘိုက် G500 ကိုတင်ပတ်ရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ယခုတိုက်ခိုက်မှုကို Southern Wires PDF BNRA မြိုင်းပကဖပြည်သူ့အာမန်အဖွဲ့ MVP အဖွဲ့နဲ့အလင်းနှံပျောက်ကြားအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်။တလဘီခလာရ258မှာစစ်ကောင်စီတပ်သားများလိုက်ပါလာတဲ့အိမ်စည်းကားနှစ်စီးကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ခံရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။မကွေးတိုင်းရေစကြိုမြို့နယ်ခလာရ258နဲ့တောင်အိုတာတိုင်းစစ်စေးရိတ်ဂိတ်ကြားလမ်းတနေရာမှာခလာရ258မှာတပ်သားများလိုက်ပါလာတဲ့ကားနှစ်စီးမိုင်းဆွဲပစ်ခတ်တိုက်ခိုက်ခံခဲ့ရတယ်လို့သိရှိရပါတယ်။ဩဂုတ်လ10ရက်နေ့ည8နာရီအချိန်ခန့်မှာခလာရ258တပ်ရင်းမှာစစ်ကောင်စီတပ်သားများကိုတင်ဆောင်လာတဲ့အဆိုပါအိမ်စည်းကားလေးနှစ်စီးကိုပြည်သူ့ကာကွယ်ရဲဘော်များကအသိဆောင်ဆိုင်ပြီးမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်ထို့သူမိုင်းဆွဲပြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်သားများတင်ဆောင်လာတဲ့ကားမှာလမ်းဘေးကိုထိုးရက်သွားခဲ့ပြီးအပြန်အလှန်ပစ်ခတ်မှုများဖြစ်ပွားခဲ့တယ်လို့သိရပါတယ်ဆိုပါပစ်ခတ်မှုအတွင်းစစ်ကောင်စီတပ်သား2ဦးသေဆုံးနိုင်ပြီး2ဦးပြင်းထန်ဒဏ်ရာရရှိခဲ့ကာပြည်သူ့ကာကွယ်ရေးဘော်များအထိခိုက်မရှိခဲ့ဘူးလို့ဖော်ပြထားပါတယ်
Salabi, Yisle Jiwa Pusakango, we out Taka Kaya, Pusodin Ute Songa, Lena Kayamia, Tinse Yashi, the drink of Dimbia Bibame. Guida in Chaumune, Yisle Jiwa Pusoti Sakango, Piduka, we Bubon Tapu, Miaga, we out Taka Kaya, Pusodin Ute Songa B, Lena Kayamia, Tinse Yashi, Lutia Bare, Ogola say yet Molent Nana Isangamine Kama, Yisle Pusakango, we out Taka Kaya, Abiana Pukamu, Lizan Amine Camp, Pipwaga B, Pusodin Ute Songa, Jam Pusotimia, Salipian, Tapi. ตัวเกจาเรลุสุบาเรรูปเย็นไต้ไข่หมู่ด้วยกาบัยตันนันนั่นแหละจีบ่าวต้องบ่าวกาบัยจีเดียนนั่นเสียดาวกาบัสซาเท่าสนิทจีสลีดาวอีกจีบ่าวนั่นบ่าวเซเว่นบอยสิดูจีอดองลีเซฮอนาซีเวกการ์ดซีสังเกตนั่นสีกูติงเซียชิเกเรลุตียาบาเรสุบันไต้ไข่หมู่กูมาวิเคราะห์ปากกาปะทูไต้ไข่ยึดดับเพื่อชาวมิวเนปปากกาปะชาวคอริลาโฟซีจีเอฟอาลาวกามิวบีอับเบลจาดับเพื่อชาวรีวอลูชันอาร์มีโอโอยูจีปะกัมบูชูบามาเรนจาร์รีวอลูชันวายอาร์เอฟ ได้ยินเสียงนี้มีนาจีตับเพื่อยินดีต้อนรับยูทโฟสเน่ชาวบรอนซ์เวเชียเดฟเฟนฟอสมาไม่ปูบ้องตับเพื่อมีอาการสังเวยเข็ดอับเพื่อบาร์เร่ ละบีมาอู่กี้สักกะสัตว์ดับเพื่อมาแล้วนั่นจีบีแค่หมู่จ้าปีดูคนอู่ดายายากะบีนั่นอู่เตะส่งเนี่ยตัวเองอดเดียบไปบ้างไหมออกงั้นละสัตย์เนี่ยมันก็น่าอีต้องเจอมันเนี่ยเชิงขันเว่ยมองยามิวเอาเว่ยมาอู่กี้ซีซีเอเกย์มาสักกะสัตว์ดับเพื่อมาแล้วนั่นจีมีอาพิมพ์บีแค่หมู่จ้ามองยามิวลันเบชีลิมโบลิมเบงว่าจีว่ามีอาเบตุจ้าอยากบอกเว่ยกะบีปีดูกูอู่แล้วนั่นจีจามีอาที่มันเกะกะปีดูนั่นอู่มาเนียรินเตะส่งเงียจ้ามองยามิวลันเตรียม
က်ခံနေကြရပြီးတိကျသေးဆုံးမှုများများပြားလျက်ရှိတယ်လို့သိရှိရပါတယ်လဘီပြည်သူစစ်မှုထမ်းတင်းနှန်းစင်တပ်သားတင်များတင်ဆောင်လာတဲ့ရင်တန်းတိုက်ခိုက်ခံရ18ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်။စကိုင်းတိုင်းမုံရွာမြို့ကထွက်လာတဲ့စစ်ကောင်စီတပ်သားများနဲ့ပြည်သူစစ်မှုထမ်းတင်းနှန်းစင်တပ်သားတင်များလိုက်ပါလာတဲ့ကားလေးစီးပါရင်တန်းကိုပစ်ခတ်တိုက်ခိုက်ခဲ့ရာ18ဦးသေဆုံးခဲ့တယ်လို့မွန်ညို Revolution Force MNRF ကထုတ်ပြန်ထားပါတယ်။ဩဂုတ်လ9ရက်နေ့မနက်10:55မိနစ်ခန့်မှာမြင်းမှုမြို့အဝင်တိုးဂိတ်အနီးတွင်မှန်လုံကား2စီးအန်စာတုံးကား2စီးတံပြားကားကား2စီးပါ၎င်းစစ်ကောင်ရင်နန်းကိုတော်လင်းရဲဘော်များကလက်နက်ငယ်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဆိုပါပစ်ခတ်တိုက်ခိုက်မှုအတွင်တပ်သားတင်များတင်ဆောင်လာတဲ့မှန်လုံကားတစည်းလမ်းဘေးထိုးကျသွားခဲ့ပြီး18ဦးပွေချင်းပြီးသေဆုံးခဲ့ကဒဏ်ရာရသူများလည်းအများပြားရှိခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုအတွင်စစ်ကောင်စီတပ်ဘက်မှလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်ခဲ့ပေမယ့်တော်လင်းရဲဘော်များမစိုးရိမ်ဒဏ်ရာအနည်းငယ်ရရှိခဲ့ပြီးအောင်မြင်စွာစုခွာနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ယခုတိုက်ခိုက်မှုကို Dog Killer People Defense Force မြင်းမှု DKPDF MMUမွန်ညို Revolution Force MNRF တို့ဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်တယ်လီငဇုံမြို့နယ်ငမ်းမြကြီးကျေးရွာရဲစခန်းအားဒရုန်းဖြင့်ဘုံသီး14လုံးကျဲချတိုက်ခိုက်ခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းငဇုံမြို့နယ်ငမ်းမြကြီးကျေးရွာရဲစခန်းကိုဒရုန်းကြီး၄စီးဖြင့်ဘုံသီး14လုံးကျဲချတိုက်ခိုက်ခဲ့တယ်လို့ Youth Gorilla Counter Revolution NZ TGYR ကထုတ်ပြန်ထားပါတယ်။ဩဂုတ်လ10ရက်နေ့ညနေ2နာရီခွဲခန့်မှာငမ်းမြကြီးကျေးရွာရဲစခန်းအားအင်အားဖြည့်တင်းရန်ရောက်လာတဲ့စစ်ကောင်စီတပ်သား50ခန့်ကိုရဲစခန်းအနောက်ဘက်ရှိဖျားဝင်းအတွင်းမူရစ်တောက်စားနေစဉ်မှာ 2kg ဘုံသီး14လုံးဖြင့်ဘုံကျဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အဆိုပါဘုံကျဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့ပြီးဒဏ်ရာရရှိသူများလည်းရှိခဲ့ကာဗန်ကာများလည်းပျက်စီးသွားခဲ့တယ်လို့ဖော်ပြထားပါတယ်။ဘုံကျဲချတိုက်ခိုက်ခံရပြီး9နာရီဝန်းကျင်အထိစစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တပ်ပစ်ခတ်ခဲ့ပြီးကျေးရွာနေပြည်သူများကိုလည်းညဘက်အပြင်ထွက်ရင်ပစ်တတ်မယ်လို့ဆဲဆိုနေခဲ့ကြတယ်လို့သိရပါတယ်။ယခုစစ်စင်ရေးကို TGYR Youth Guerrilla Counter Revolution NZ ငဇုံ Black Eagle Defense Force MMU မြင်းမှုမြို့နယ်ပကဖာFarmers Revolution Force တရင်ရှိ Wings of KSU 925ပျောက်ကြားတပ်ဖွဲ့ငဇုံမြို့နယ်ပကဖအဖွဲ့တို့ကပူးပေါင်းဆောင်ရွက်ခဲ့ကြပြီးရဲဘော်များဘေးကင်းစွာအောင်မြင်ခဲ့တယ်လို့ဖော်ပြထားပါတယ်ခုနောက်ဆုံးအနေဖြင့်တောင်သာကြောက်ပရောင်းလမ်းပေါ်ကစစ်ကောင်စီစခန်းငယ်တစ်ခုကိုဝင်ရောက်စီးနှင်းမီးရှို့ဖျက်ဆီးခဲ့တဲ့တဲ့င်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းမြင်းညံခရိုင်တောင်သာမြို့နယ်ဝဲလောင်ကျေးရွာနီးတောင်သာကြောက်ပရောင်းလမ်းပိုင်းပေါ်ကစစ်ကောင်စီရဲ့တပ်စခန်းငယ်တစ်ခုကိုဝင်ရောက်စီးနှင်းပြီးမီးရှို့ဖျက်ဆီးခဲ့တယ်လို့မြင်းညံခရိုင်ထူးစစ်စင်ရေးမြင်းညံ District Special Operation MDSO အဖွဲ့ကထုတ်ပြန်ထားပါတယ်။ဩဂုတ်လ10ရက်နေ့နနက် 9:30 မိနစ်ခန့်မှာအဆိုပါစစ်ကောင်စီတပ်စခန်းငယ်ကိုဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား4ဦးသေဆုံးခဲ့
ဒီတော့တရင်ရှေ့ရတဲ့တောင်သာမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖမြင်းကြံခရိုင်တရင်ကိုနေပြီးတော့တရင်ရှေ့ရတဲ့တောင်သာမျိုးနယ်ပြည်သူ့လုံခြုံရေးအဖွဲ့ပလဖတို့ကပူးပေါင်းပါဝင်ခဲ့ကြတယ်လို့သိရပါတယ်။နှစ်ထိုးကြီးမြင်းကြံနဲ့တောင်သာမျိုးနယ်တို့မှာမြင်းကြံခရိုင်ထူးစစ်စင်ရေး MDSO ကာလအတွင်းမြင်းကြံနှစ်ထိုးကြီးလမ်းမိုင်းနဲ့မြင်းကြံတောင်သာလမ်းမိုင်းတို့ကိုလက်တ